โอเคကျွန်တော် download လို့อ่ะအောင်မြင်တယ်ကြာ download လို့အောင်မြင်တယ် multi threading မှာ download လို့လို့ရတယ်ဒါပြက်နာပါရှိတယ်ဆို download စလုပ်နေကြောင်းကျွန်တော်မသိတာအောင် download စလုပ်နေကြောင်းသိတာအောင်ကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ဒီမှာရှိတဲ့ကျွန်တော် linear layout ကို flexibility ကိုကျွန်တော်က invisible ကိုလုပ်ထားတယ်သူ့ကိုကျွန်တော်ကပြန်ပေါ်ပြပေးရမယ်ဘယ်အချိန်မှလဲဆိုတော့ကျွန်တော် download ဆိုတဲ့ button ကို click နှိပ်တဲ့အချိန်မှာအဲ့တော့ download ဆိုတဲ့ button ကို click နှိပ်ရင်ဆိုမိတ်ဆွေတို့တစ်ချက်ကြည့်ချင်းမှာ download ဆိုတဲ့ button ကို click နှိပ်ရင်လုံးမဲ့အလုပ်လုပ်တာနဲ့ thread အလုပ်လုပ်ပြီးဆိုတော့အဲ့ thread မှာကျွန်တော်ကအလုပ်တော့လုပ်ပေးရမယ်အလုပ်ဘာလုပ်ပေးရမလဲဆိုတော့ download စလုပ်ပေးရမယ်ပေါ့ download စလုပ်တာနဲ့ကျွန်တော်တခုပြောချင်တဲ့အချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ download လုပ်နေတာက separate thread ဖြစ်တယ် main thread ထဲမှာလုပ်နေတာအဲ့ဒီ main UI run နေတာက main thread မှာ run နေတာအဲ့တော့ main chain class run နေတာ main thread မှာ run နေတာသူတွေက activity UI class တွေပါလေပါတော့เนาะအဲ့တော့ကျွန်တော်က main chain class မှာစပြီးတော့အလုပ်စလုပ်ပေးဖို့ဟော main class မှာရှိတဲ့UI ဖြစ်တယ်ဟဲ့ linear layout ကို update လုပ်လို့မရအောင်ဖြစ်နေဘယ်ကနေ update လုပ်လို့မရအောင်လဲဆိုတော့ကျွန်တော်တို့ရဲ့ဟဲ့ separate thread ကနေ update လုပ်လို့မရအောင်အဲ့တော့ separate thread ကနေ update လုပ်လို့ရအောင်လုပ်မယ်ဆိုရင်ကျွန်တော်က run on UI ဆိုတော့ run on main thread ဆိုတဲ့ method ကိုသုံးရမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲ number 1ကကျွန်တော် linear layout ကိုတိရတိစောက်ခဲ့တာသူ့ကျွန်တော် reference မလုပ်ပေးရသေးဘူးအဲ့ကြောင့် linear layout is equal to linear layout to find view by id ဆိုပြီးတော့ r.id. linear layout လို့ပြောထားလိုက်ကဲပြီးရင်ကျွန်တော်ကအဲ့ကောင်ကို visibility ကဒီမှာတော့မွင်းချီဒီမှာဆက်ဆက်ချင်းမှာသူ့ဖျောက်ထားတယ်သူ့ပြန်ဖော်ရမယ်အဲကြောင့်မလို့ linear layout ကိုပြန်ဖော်မယ်ဆိုတော့ဘယ်ကနေစဖော်မလဲအဲ့ main thread ထဲမှာအလုပ်လုပ်မှာဆိုတော့ main.disk sorry separate thread ထဲမှာ main class ကိုလမ်းပြီး update လုပ်မှာဆိုတော့ main.disk. run on ui thread sorryuin thread မှာ temporary အလုပ်လုပ်မယ်သူ့မှာကျွန်တော်ဘာလုပ်လုပ်ချင်တာလဲဆိုတော့ main.this one on ui new runnable ပြင် runnable object ကိုထည့်ပေးမယ်အဲ့ runnable object မှာဘာလုပ်မှာလဲဆိုတော့အလုပ်စားလုပ်မယ်ဘာလုပ်လုပ်မှာလဲ public while run ဆိုတဲ့ override method ကိုခေါ်မယ်ခေါ်ပြီးတော့အဲ့ဒီ method ထဲမှာကျွန်တော်တို့ progress bar ကို linear layout.setvisibility ကို view.visibility ထားထားမယ်ပြီးရင်ကျွန်တော် main run တစ်ချက်လုပ်ကြည့်လိုက်မယ်ဟုတ်sorry မှာ generate view ရဲ့မှာနေတာ view.visi cancel ချက်လုပ်လိုက်မယ် visible okay ကဲ visible မှာကျွန်တော်နောက်ကကွာမတ်တက်မဟုတ်တဲ့အတွက်ကြောင့်ကွန်စာကွန်ပေးမလို့ဘေးရန်ရတစ်ချက်လုပ်လိုက်မယ်အဲ့တော့ဘာလုပ်လိုက်တာလဲမွေးရင်းချိန်မှာကျွန်တော်က linear layout ကို visibility ကို off ထားတယ်အခုကျွန်တော်တို့ဘယ်အချိန်မှာလဲ button ကို click နေပြီး download စလုပ်ပြီဆိုတာနဲ့ visibility ကို on ထားလိုက်တယ်အဲ့တော့တစ်ချက်လာကြည့်မယ် click နေပြီး run လိုက်မယ်ဒီ visibility on why download လုပ်ပြီးွားရေးမိတ်ဆွေတို့တစ်ချက်ကြည့်ချင်းဒီမှာလာပြီးတော့ဒီတက်ပုံတွေ့ရလိမ့်မယ် refresh okay ကြာကြည့်တော့ကြည့်ပြင် download လုပ်ပြီးွားရေးအဲ့ချင်းညာရင်ကျွန်တော်ကဆက်ဆက်ချင်း download လုပ်တာနဲ့ဒီကောင်ကိုပေါ်ပြပေးထားတယ် download လုပ်ပြီးွားရင်ပြန်ပိတ်ဖို့လဲလိုနေတယ်ပြန်ပိတ်ဖို့ကလည်းပူကြမလို့ဘူးကျွန်တော်တို့ main thread separate thread ဖြစ်တဲ့my class thread မှာ my thread မှာ my thread class မှာ run နေတယ်အဲ့ဒီ method ရဲ့finally နောက်ဆုံးမှာကျွန်တော်လာပြန်ပေးပေးလိုက်မယ်အဲ့လိုပဲကျွန်တော်တို့က this လို့ပဲခေါ်မယ်ဒီက main class ကိုတိုင်းရအောင်နိုင်လို့ this.run on ui ဆိုပြီးတော့ new runnable object တစ်ခုတည်ဆောက်ပေးမယ်အဲ့ဒီ runnable object ကမှာကျွန်တော်ဒီမှာလာပြီးတော့ပိတ်မှာဘာကိုပိတ်မလဲခဏနေ override method ကိုရင်ထည့်ပြီးရင်အဲ့ဒီ override method ထဲမှာ visibility ကိုပြန်ပြီး hidden လုပ်မှာဘယ်လိုရ visibility ဆိုတော့ align ရဲ့ linear layout.setvisibility ကိုပြန်ပိတ်လိုက်မှာဆိုတော့ visibility view.gun ကိုလောက်ပေါ်လိုက်မယ်အဲ့တော့ကျွန်တော် save ပြီးတော့ bin run တစ်ချက်လုပ်ပြမယ်အဲ့ဒါဆိုရင် download လုပ်တဲ့အချိန်မှာစက်ဝိုင်းလေးရှင်းနေမယ်ပြီးသွားတာနဲ့စက်ဝိုင်းလေးပြန်ပိတ်သွားမယ်ဒါပေမဲ့ဒီတစ်ခေါက်ကအရင်မြန်မှာဖြစ်တဲ့ကြောင့်တပုတ်တပုတ်နဲ့ download အရင်မြန်မှာဖြစ်တဲ့ကြောင့်မိတ်ဆွေတို့တခြားအာရုံစိုက်ကြည့်ပါရမယ်ကျွန်တော် click နှိပ်လိုက်ရင်သူစပြန် download လုပ်နိုင်မယ်အဲ့တော့ကျွန်တော် click နှိပ်လိုက်ပြီး download လို့စနှိပ်ပြီးနှိပ်တာနဲ့တူပါမယ်အဲပြီးတဲ့ချက်ချင်းပြီးသွားပြီနော်အဲ့ဒါဆိုပြီးသွားကြောင်းတိတ်တာ run me py mywife.gpg run me py အဲ့လိုပဲ gaji.gpg run me py အားမြန်တယ်ကောပြတာပါအဲ့တော့ဒီမှာတစ်ချက်လာကြည့်တယ်ဆိုရင်ကျွန်တော်တို့ file manager မှာကြည့်ရင် refresh ပြန်လုပ်လိုက်ပုံလေးအားလုံးစုံသွားပြီ okay နောက်ဆုံးမိတ်ဆွေတို့သဘောပေါက်လာပြီလို့ထင်တယ် run on ui method နောက်အဲ့လိုမလုပ်ရင်မရဘူးကျွန်တော်တို့ကစအလုပ်လုပ်တာနဲ့ progress bar ကို update လုပ်မယ် sorry update လုပ်မယ်ဖြစ်စေ linear layout ကို visibility true ထားချတာ for ထားတာအလုပ်လုပ်လို့မရအောင်ဖြစ်နေပါကြောင့်လဲ separate thread ကနေ main thread ကိုအဲ့ထဲမှာရှိတဲ့ UI ကို update လုပ်လို့မရအောင်အဲ့အချိန်ကျရင်မိတ်ဆွေတို့ဟို exception ပေါ်လာလိမ့်မယ်အဲ့ exception ကဘာလဲဆိုတော့ illegal exploit
exception တွေပေါ့ illegal exception ဘယ်လို illegal exception လဲဆိုတော့ main thread UI တစ်ခုကသူဖန်တီးထားတဲ့ class ကဒါလည်း update လုပ်လို့ရမယ်ပြောနေတာကျွန်တော်တို့ကအခု main class ကEditor to text view လို့ UI တွေကိုဖန်တီးထားတယ်အဲ့လိုဖန်တီးထားတဲ့ main class ကဒါလည်းသူ့ရဲ့ target တွေဖြစ်တဲ့ဒီ UI တွေကို update လုပ်လို့ရမယ်ဟဲ့လို separate thread ကလာပြီးတော့ update လုပ်လို့မရအောင်မဖြစ်မနေလုပ်ချင်ကျွန်တော်တို့က run on UI thread ဆိုပြီးတော့ UI thread ကို run ခေါ် UI thread ထဲမှာ message လမ်းပို့ပေး linear layout ကို update လုပ်တော့မယ်ပေါ်ပြတော့မယ်ပြန် hide တော့မယ်စသဖြင့် message လမ်းပို့ပေးလို့ရတယ်အဲ့တော့ဒီတင်ကတော့ဒီမှာရက်မယ်ကျေးဇူးများဒီမှာ wifi cooler ပါ coruminia.com ပါ